မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာကြီးကိုဖိုက်ရေးသားထားတဲ့ခကုန်းကြီးဖူးမောင်ဆိုတဲ့ဇလန်းလေးကိုအပိုင်းလေးဇသိမ်းပိုင်းအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာအောက်မလီအေးရင်မင်းဘာကိုဆိုလိုချင်တာလဲဆိုတာငါသိပြီမင်းနဲ့မောင်ထုံးအောင်တို့တကယ်ချင်းသုံးယောက်မဲလိုက်သွားကြတယ်လူစုကွဲသွားတယ်မင်းနဲ့မောင်ထုံးအောင်တကယ်ချင်းနှစ်ယောက်ကအချိန်မီပြန်ဆုံကြပြီးမောင်ထုံးအောင်ကတယောက်တည်းလူကွဲထွက်နေတယ်ဒီတော့မောင်ထုံးအောင်ကသွေးလေခြောက်ခြားပြီးသူ့ကိုယ်သူတနက်နဲ့ပြန်ပြည့်တေချောင်းကြံစီသွားတယ်ရွာသားတိုင်းနဲ့သိကြတယ်လေအဲ့တုန်းကမင်းနဲ့သူ့တကယ်ချင်းနှစ်ယောက်ကပြောပြတာပဲမဟုတ်လားအခုမှမင်းကတိုက်တိုက်ဆန်ဆန်တောထဲမှာတွေ့လိုက်တဲ့ခကုန်းကြီးကိုဘာလို့မသိငါဖြစ်နေရတာလဲကွသို့ရရင်ပြန်ပြောပြတယ်မောင်ထုံးအောင်တေးရခြင်းကိစ္စကိုနားထောင်လေပြီးတဲ့နဲ့စောချင်းကသူ့နယ်ပြောလိုက်တယ်။ဟာဘာလို့မသိငါဖြစ်ရတာလဲဆိုတော့ခိုင်လုံတဲ့အကြောင်းငါမှရှိလို့ဘောကွာ။သူစိတ်မရှိရန်ပြေစောရီတင်ကပြောလို့ဖြစ်ခဲနို့ဖြစ်လဲပြောကွာ။ဘယ်လိုခိုင်လုံတဲ့အကြောင်းလဲဟုစောချင်းကပြောလိုက်ရင်ကမြောက်သားခင်တစ်ဖက်ကိုယူဆလိုက်တော့တယ်။နောက်မှငါပြန်စဉ်းစားမိတယ်ကွာ။မောင်ထုံးအောင်ကဘယ်တန်ပဲ။သူတနက်ဆုတ်ကန်ထားတဲ့လက်ကညာဘက်ဖြစ်နေတယ်။ဟေးပြီးတော့တနက်ကြီးကဘယ်ဘက်နှထင်ကနေဖောက်ဝင်နေတာအေးငါသဘောပေါက်ပြီတင်သူကိုယ်သူတက်သေးတာဖြစ်နိုင်ဘူးလူသက်သမားကစနစ်ကြတော့လှုပ်သွားပါရဲ့နို့ပေမဲ့မောင်ထုံးအောင်ကဘယ်တန်းဆိုတာမသိလိုက်ရှာဘူးအေးလေညာတန်းဖြစ်အောင်တော့တနက်ကြီးကဘယ်နှထင်ကဖောက်ဝင်သွားတဲ့ဆိုတဲ့ကလွဲချော်နေပြီးဒါဟာလူသက်သမားရဲ့လက်ဟာမှုပဲအင်းလေအဲ့ဒီတုန်းကဘာလို့တကြီးကိုမပြောလိုက်တာလဲဒါငါရဲ့ညံပြင်းမှုပါကွာခုမှငါစဉ်းစားမိတာကွာအခုလိုချိန်တောင်းစဉ်းစားမိပြီးမှတကြီးကိုသွားပြောရင်တကြီးကငါ့ကိုဖိထောင်းတော့မှာပေါ့ကွာပြီးတော့ခကုံးဖူးမောင်ကလည်းပျောက်သွားတာကြာပြီလေတို့ကြောင့်ငါအစီအစဉ်နဲ့ငါအခုလိုစီစဉ်ပြီးခကုံးဖူးမောင်ကိုလာရှာတာပေါ့ပြောပါအောင်ကွာမင်းအစီအစဉ်ဒီလိုလေကွာခကုံးဖူးမောင်ကိုမိရဖန်ပြီးသူ့ရဲ့ဟာကွက်တွေကိုပြောပြအပြစ်ဖော်ထုတ်ပြီးတကြီးလက်အပ်မှာဟေးလွဲပါမလားခကုံးဘူးမောင်ကလွယ်လွယ်နဲ့အဖမ်းခံပါမလားဝန်ခံပါမလားမင်းသူ့ကိုလာဖမ်းတာရွာမှာမဟုတ်ဘူးနော်လူသူမရှိတဲ့တောထဲမှာလူကောင်ကလည်းထွားထွားရဲပြီးတော့မင်းနဲ့ငါနဲ့နှစ်ယောက်တည်းလက်နက်ဆိုလို့မင်းမယ်လှန်ရှည်ငါမယ်နှလုံးပြူရဲဒီနှလုံးပြူကလည်းပြောရရင်ဖြင့်ကြည်နှစ်တောက်ပဲရှိတော့တာအဲ့ဒီကြည်နှစ်တောက်ကလည်းဇယိတ်ကြည်ပြင်သီးကြည်မင်းပြောပုံရခကုံးကြီးဘူးမောင်ဒီတော့မှရှိတာတေးကြပြီအလေးငယ်ဝင်ဖမ်းတာပေါ့ကွာအဲ့လိုမှစောစောကမင်းပြောရင်ငါကြည်ရီလှုပ်ယူလာတာပေါ့ကွာပြီးတော့လူဝင်ကများများခေါ်လာခဲ့တယ်ငါရဲ့တွေးစားချက်ရာနှုန်းပြည့်မှန်လောက်တယ်ဆိုပေမဲ့ဒီလိုအချိန်တွေကြာပြီးမှသိရတာဆိုတော့ဘယ်ရွာသားကမှယုံကြမှာမဟုတ်ဘူးရွာသားတွေကလည်းနှင်းမြလေးနဲ့ပတ်သက်လို့တကြီးနဲ့တကြီးသားကိုအမြင်ကပ်နေကြတာလေအေးလေငါလည်းအဲ့လိုပဲပေါ့ပြီးရဲ့ကိစ္စပြီးပါစီတော့လားသူစောချင်းကပြောလိုက်သည်တွင်စောရီတွေဟာမျိုးလုံးမျက်စံပြူပြဲစစ်စစ်ကြည်လာပြီးဟာဘလို့ပြောလိုက်တယ်တည်သွားတဲ့မောင်ထုံးအောင်ကငါ့နှမရဲ့တူးရသောသားပညာတတ်လေငါ့တူလေငါကတိတိကြီးနဲ့မသိလိုက်ပါလားနေမယ်ဆိုရင်တည်သွားတဲ့ငါ့နှမငါ့တူလေးပေါ့တာဝန်မကျေတဲ့အကူတယောက်ဦးလေးတယောက်ဖြစ်နေတော့ပေါ့မင်းငါ့ပေါ့နားလဲပါကွာငါ့ကိုကူညီစမ်းပါမင်းနဲ့ငါကတေပေါ်တေဘက်တွေလေကွာသွေးတောက်ညီကိုတွေပဲမဟုတ်လားဟွန်းစောချင်းတယောက်တက်ပြင်းရှည်ကြီးကိုခြားလိုက်လေပြီးအေးပါကွာဘလို့ပဲဖြစ်ဖြစ်မင်းဖြစ်ချင်တာငါလိုက်လုပ်ပေးပါမယ်ဒါမှတငယ်ချင်းကောင်းပဲကွာဆိုလျက်စောရီတင်ဟာစောချင်းကိုအားရဝမ်းသာပွေဖက်လိုက်လေတော့တယ်ပြီးလေမှကဲမင်းခကုံးကြီးဘူးမောင်ကိုတွေးခဲ့တယ်ဆိုတဲ့နေရာလိုက်ပြပြီးတော့အဲ့ဒီကနေသူ့ချီရကောက်လိုက်ကြတာပေါ့ဒီညဒီမဲစကန်းချနာနေပြီးမနေ့စောစောသွားကြရင်ဖြစ်ကောင်းမယ်ရဲ့လို့စောချင်းကအဆိုပြုပေးမယ်တဲ့လမ်းကွာသွားလိမ့်မယ်ခုနေစဉ်လိုက်ထားမှညဆိုရင်ဖြင့်ခကုံးကြီးဘူးမောင်စကမ်းမှာရှိနိုင်မှာပေါ့ဆိုလျက်စောရီတင်ဟာထံရမထားလိုက်လေတပြေစောချင်းဒီလဲသူ့လက်ဆွဲတော်နှလုံးမြူကိုကောက်ယူလိုက်သွားတော့တယ်သူသွားကြသည်ဆိုရ၌တူတူရှင်သွားကြသည်ဆိုရတွင်စောချင်းကလမ်းညွန်ခြင်းသာဖြစ်တော်တယ်ဒီတို့ဖြင့်တမြောင်ဖြတ်တမြောင်ဝင်တမြောင်ထွက်တကြောတက်တကြောစင်တော်ကြုံတို့ရင်သွားကြရမှာ
ဖုံးစိုးမြေကဲ့သို့အလားသဏ္ဍာန်တူတဲ့တောကျောမြေပြင်လေးတစ်ခုကိုရှောက်လာကြတော့တယ်။နေပင်အတော်ဆောင်းလင်းကြီးပြီဖြစ်တယ်။ထိုနေရာလေးမှာလှမ်းကြည့်လိုက်သည်တွင်အရှိဘက်ရံမှာတောအုပ်တောင်တန်းတို့ဟာမှိုင်းပြပြဖြစ်လို့နေတယ်။ကြီးကြီးကြီးရဲ့လို့ဒေါ်စင်ရဲ့ကောင်ကြီးအတံပင်ကြားရစေတယ်။သူနဲ့အနည်းဆုံးတောင်ကျောဆွယ်လေးပေါ်ရှိအခက်လက်ဝေးဝေးဆော်ဆော်ရှိသောတပင်တို့ထံမှမြောက်တို့၏ဆူညံသောအတံများကိုလည်းကြားရစေတယ်။စောချင်းဟာရှောက်လာခဲ့ရသောခရီးမနီးလေသည့်ကြောင့်မောဟိုက်နွမ်းနယ်လေပြီးဖြစ်၍တေတပင်ချင်းတွင်ခြေပြက်လက်ပြက်ထန်ဆလိုက်ကာကြောမိလိုက်တော့တယ်။စောရီတင်ဟာနားနေမထိုင်သေးရက်လျက်မှအရက်လေးမျက်နှာခလလန်းရက်စီများသို့ဝေးဝိုင်းကြည့်နေရမှအနောက်တောင်တောင်နေရာလောက်စီသို့မျက်လုံးရောက်သွားသည်တွင်သူ၏မျက်လုံးဟာကြာနေရောင်၏လင်းကြောင့်တောက်ပသွားသည်ကိုစောချင်းသတိထားလိုက်မိတယ်။သူကြောင့်အေးရင်နေပါတွေ့လဲဟူမေးလိုက်တယ်ခကုံးကြီးဘုမမမရှိတယ်ပါငါသိပြီလို့ဝမ်းသာရပြောလာလေဒီကြောင့်စောချင်းဟာရုပ်ချီးထားလိုက်ခါစောရီရင်နာတွားလိုက်ပြီးသူစူးစိုက်ကြည့်နေရကိုလှမ်းကြည့်လိုက်တယ်သူတော့အဖြစ်ဘာမှမတွေ့တော်ကြီးတော့ခနာမငင်ဖြစ်နေခြင်းကိုသာခလန်လန်တောင်ကျောပေါ်တွင်တွေ့လိုက်ရတယ်ကြီးရုပ်လမ်းဖြတ်ပြီးရောက်ရက်ခတ်စူးစင်ညာအော်နေပုံရပြောရရင်ဖြစ်သူတို့အန်နေတစ်ခုခုနဲ့တွေ့နေကြလို့ဗောသူနဲ့စောရီရင်ကခေါင်းတင်းတင်းဖြစ်ပြောနေသည်ကိုစောချင်းဟာနားမလည်သလိုဖြစ်နေခြင်းကြောင့်စောရီရင်ဟာစောချင်းကိုလှမ်းကြည့်လိုက်ပြီးတောတော်ထဲမှာကြီးကောင်တွေလမ်းဖြတ်အောင်အန္တရာယ်ပေးနိုင်တာဘာကောင်ရှိလို့လဲလို့မေးလိုက်တယ်ဘလို့ရှိမှာတော့အေးကြီးဟုတ်ကိုလမ်းဖြတ်အောင်ဒုက္ခပေးနိုင်တာလူသားပဲရှိတယ်လေကွာဒီတော့အဲ့ဒီနာမည်လူတယောက်ရှိနေလို့ဗောအင်းလေဒါတော့ငါလက်ခံတယ်နှုတ်ပေမဲ့ခကုံးကြီးဘူးမောင်ရဲ့လို့ဘယ်လိုအတက်ပြောရမှာတော့တခြားမို့ဆိုကောမဖြစ်နိုင်ဘူးလားသူစောချင်းကမေးလိုက်သည်တွင်စောရီတင်ဟာလှလိုက်လေလေပြုံးလိုက်ခါခေါင်းကိုခါရမ်းလိုက်ပြီးဒီလိုနေရာမျိုးကိုတစ်ခုတ်ဝါခုတ်ပြားဖို့သမားတွေမလာနိုင်ဘူးလာလဲမလာတတ်ကြဘူးမျက်စိနဲ့လမ်းမှာရောက်လာတဲ့မို့ဆိုးတွေပဲရှိနိုင်တယ်အဲဒီလိုမို့ဆိုးတွေဖြစ်တနက်ကင်မို့ဆိုးတွေပဲဖြစ်ရမယ်တားကောင်မရလို့တောကြီးငန်းကောင်တွေကိုပြစ်ခတ်နေတာလည်းမဖြစ်နိုင်ဘူးပါလို့လဲဆိုတော့တဏှတန်လုံးဝမကြလို့ပဲအခုဟာကအတန်လေးလက်နဲ့တော်ကြီးကောင်တွေကိုဒုက္ခပေးနေတာဆိုတော့ခကုံးကြီးဘူးမောင်ပြင်ဘသူရှိမှလဲကွာဟာဗာဆိုင်လဲကွာဆိုင်ပြီကောကွာခကုံးကြီးဘူးမောင်ကသူ့ကိုယ်နဲ့မကွာအမြဲရှိနေတဲ့လက်နဲ့ကလောက်လေးကွာလေကွာဟေးအေးမင်းတော့ပေါက်သွားပြီလားမင်းမနဲ့ခင်းလောက်ကခကုံးဘူးမောင်ကိုတွေ့လိုက်တယ်ဆိုငါစဉ်းစားမရတဲ့လောက်ဒီတော့တောင်နေမယ်တက်ရှိလူသားဆိုလို့မင်းရဲ့ငါရဲ့သူရဲ့ပဲရှိနိုင်တယ်ဆိုတော့အဲ့ဒီနေရာမှာရှိတဲ့လူသားကခကုံးကြီးပူမောင်ပြင်ဘသူဖြစ်နိုင်မှာတော့ဒီတော့မှစောချင်းဟာစောရီရင်ကိုအထင်တကြီးမျက်နှာပြေးကြည့်လိုက်လေပြီးငါမင်းနဲ့သွေးတောင်ကြီးကိုဖျက်ရတာမှမမားလေဘူးကွာဟုပြောလိုက်လေတော့တယ်ပြီးလေမှနို့ဖြင့်ငါတို့ကူပဲအဲ့ဒီသွားကြမလားရဲ့လို့စောချင်းကလှဲ့မိလိုက်တယ်ညွညွမိုင်မိုင်အိုးဆိုင်ဆိုင်တတော်ကြီးတွင်စမ်းကြောင်းငယ်လေးတစ်ခုအားကွေ့ပတ်စီစဉ်လို့နေတယ်စီစဉ်လို့နေယူဆိုရတော့လေရေဟာခြေမျက်စီလဲလောက်ပင်အနံ့မရှိကြအချို့တော့ကြောက်ရံကလေးများတွင်မတော့ဒူးစင်နေနေရေတင်ကြံရှိပေတယ်ကြောက်ချောင်းလေးဖြစ်ချင်းကြောင့်လေရေဟာကြည်လင်လို့နေတယ်ဒါကြောင့်လေကြောက်ရံကလေးများတွင်ရှိကြောက်ငခုတို့ဟာရေရောက်သေးပင်တွင်ဝေတွာတိုးဝင်နေကြသည်ကိုအထင်းသာမြင်နေရတယ်ထိုကြောက်ချောင်းလေးဟာမြည်သည့်ချောင်းမကြီးတွင်ရေကျဖြစ်သည်ကိုမသိပါမိများရှေလျားသည်ကိုလည်းမခံမှန်တံတခါတည်းရန်သူစိတ်ကူးပေါက်မိသည်ဒီချောင်းလေးမြည်များရှိသည်မြည်သည့်ချောင်းမကြီးတွင်စီးဝင်ခြင်းဖြစ်သည်ကိုသူသိလိုတယ်ကြောက်ချောင်းလေးတိုင်းစီးမျောလိုက်ကြည့်ခြင်းနဲ့ဒါပေမဲ့ဘုမောင်မင်းရသိနဲ့နေမယ်ဆိုရင်ဖြင့်ရတိပြတ်ဆုံးဖြတ်ပြီးရင်ဆိုရင်ဖြင့်တောက်ရခတ်တဲ့အိုင်လေးကနေဘဲမှမတော်ပါနဲ့ရေခတ်ပြီးရင်ဖြင့်တဲတင်ကန်းစီကိုပြန်လာခဲ့ပါလို့ပြောထားလေတဲ့ရသေးစကားကိုလည်းမလွန်ဆန်လို့ကြည်မင်းဒီမှနေဘဝအသစ်ကိုပြန်ဆပါမင်းမြဲမြဲမထားဘူးကမင်းဒီချောင်းလေးတိုင်းစုံစင်းသွားတယ်ဆိုတာနဲ့မင်းဘဝဟောင်းကိုမင်းပြန်ရောက်သွားတော့မယ်သိလားမင်းဘဝဟောင်းကဘာလဲဆိုတာမင်းအသိဆုံးပဲဖြစ်မှာကွာသူဆိုထားလေတော့သူဟာဤနေရာလေးနဲ့
อีเดียดิเงินจังด้วยด่าเลยตัวละสิจิเร่ตัวเราฮะเจ้าค่ะทิ้งคุยติดติดอยู่ชาลีนาพิชิโร่เร่สิ่งนี้นู่นล่ะเร่ทุกที่อบินตัวนี่ตัดเร่ชาวเรนี่รู้งาตัวชาวเรนี่มันเร่ชาวบ้านสิต้องยาเตือนนี่เร่ชาวเรนี่เป็นเมเน่ยี่มาลีดาเนจาร์เร่เป็นเมย์ส่งมาตัวเลดีขารุ่นยี่มาลีฮะตัวเนี่ย ต้องยาเดือนล้านหนึ่งพี่เร่ดีจะจูบวาลีอาสูบีลาเร่มันมันเนี่ยสูดได้ไหมกำได้ไหมสาขาหนึ่งมาลีอาพี่สูเลตูอเมสูเลตูอโกสูเลตูตัวดาดูเน่ตั้มมาเคเร่อากูอาทาพิวเกเร่หนูเอซูสูเกเร่ตัวดีเล่มีบ้าไหมหนึ่งมาลีกูเจริจิจิพี่เนี่ยมีฮะตัวมันมันเนี่ยกูลูบีดูข้อเกจจ้าจีนพี่เร่ ตัวก็ยังยาวเนี่ยตัวยี่มาลีก็น่ามาอยู่แล้วตัวที่พี่ดีมีก็ไม่บ้าละก็ยังจริงตัวปงตระหนี่ดีลงว่าเกี่ยวกับลูกนี่จีรอเลยตัวก็ยิ่งสูงจีดันลูดอมตัวเวนดีปงบันตระหนี่จีตัวเด็กกันจ้าลูเยลูพี่ละก็ลูบอกว่าชาวละก็ยังเป็นยาลูโยมาปีกันจีตัวเจ้าเนี่ยตัวก็ลูตายวันก็เลิกขันจีจ้า แกยังพิจารณาเลยนั่นถ้าเกิดลูกอยู่จ้าเลยเพื่อจินจ้าเลยเฮ้ยนี่ดาวมีอะไรก็ซะโฮไม่ทราบกันเลยเนี่ยส่งนี่เลยตัวพี่ตัวลูกตัวลูกตาเดียวมาหัวบุล่ะไม่ทราบกันสุราพี่เนี่ยบิดาวิ่งยาบ้าข้ากูนี่เลยเจ้ากูนี่จีมาดอบุลงจีชินี่เลยตัวพี่จ้าตัวลูกไม่ทราบกันสุราก็ตัวปงบันตระหนี่ชินี่จ้าเลยด้วยไม่ตัวอาจารย์กู ผู้มาอุ้งข้อจาร์เลยพาลูเลยจนเราไม่นั่งมีชีวิตละตัวตัวก็ไม่เก็บบุเร่แม่แม่นั่งมีชีวิตอะไรกูเนี่ยหนูจะจารยาดีสาวน้องกูบ้านหนูแหลงแหลงพูดในใจแม่แม่งูมวยลูแม่มาอุ้งลูนั่งมีปีหาอะไรกูตัวตัวที่แกอยากเป็นยาผู้มามีตาตัวเองก็จีเร่ที่เราตัวที่จะเนี่ยดีกูมันจะอยากเป็นลูรามดีเป็นแม่ยาไม่ให้ตัวหนึ่งตีเคเร่ ตอนนี้มองอ้ามเหงาในกูเมนด้วยพ่อยาเราไม่รู้ตอนนี้ตัวพี่นี่มีกับจ่อแล้วเลยตัวหัวหน้าจีนูปีที่พี่อะไรที่เรื่องอ่ะตัวอยู่ไกลชาวลาวพี่วีนี่มาลีลานี่ลีลาไม่ตีบุมีตัวเป็นพิเศษตัวพ่อยาไปรอมีตัวเป็นแม่ไม่เย่ตัวก็เลยจะน้องกูพ่อพี่ว่ามั้งล่ะพี่รู้ไม่รู้ลูน่าเลยไหนบ้างล่ะทุกตัวสวยนี่จีไม่เก็บบุเร่ อ๋อตายเอ๋ไม่รู้ก็ตู้ร้องเสียงสวยมิวยันชาลีเบกเว่พลุโลเอลูพี่นายมาโร่ทุสุรอลูดอกาจีเร่ชาวมนาดีโดลูดาลีเดียกูวันมันจะตาจูเนมีเร่มีอันเนมีเร่ตู้กังกังพมีเนดีตู้มีบานบ้าฮะตู้ยี่มาลีลูบัวเร่สายเอาลาดีเนกาเจียมพิโอชเวนเนจาร์เร่ไล่ไล่เล่เล่วันตาเนจาร์เร่จีจัง ตู้ปงมันทำอยู่มหัศบาลตมีจอลีเบ้เฮมีลมวายวายมีวงพิบยาไม่ตัวตัวนักแข่งป้าป้าสบายง่ายเลยนั่งมองตันส่วนลูตู้ล็อกกาจีเร่ชาวลาดีเชิงกามยูเน่เนนุพูดวิจารณ์เชยสาวน้องกูรวยพูดวิโลพูดในใจดีเชยพิธีจาวเนี่ยมีอาลูนั่นเมย์เปรีเร่ที่เราตัวก็เนี่ยมองตุนยมาลีกาเนี่ยมีตู้เพย์ไม่เป็นพอตู้ดีเบ้ นี่มาโซลีมวยไปด้วยไม่กูยังจีจูเตียมีเลยตัวสุเบียนเอาเลยผู้มองเนี่ยป้ามาไม่ใส่มือเอ้ยโซลีเว้ผู้มองเนี่ยมีอาตุลูกาโร่ไม่สามารถลิพิมาเว้ตัวเนี่ยพี่ร่าจ้าเบียนอ๋อตัวกูโทรศัพท์ยามละจีจูเตียนลิมละวิวเวียมีอาพี่ยามเนี่ยเพื่อนเอ็มนี่มาลิวโรพี่ตัวลูกเกย์เพื่อนเนี่ยในชาเพื่อจิมท้าจ้าวิพิชิโร่เลย อยู่ในยาวลาโร่เชื่อสั่งลาลูนิเวียนดีโร่เลยเดี๋ยวลูมาเที่ยวสุดลูเที่ยวพิลาโร่เลยทุสุเบียนโอเล่ตัวนี้กูตัวละก็เพิกขอนิไลตุลูพิลาโร่เลยตัวนี้มาลีกาตุลูจีเดียนยูสูมาพิลิจิงกูเป็นอพยพเดมีโร่เลยทุสุบาลีนี้มาลีกูชิจ้าขึ้นจ้าเมตุเชมิมฮูยักคุโร่ชิดูขึ้นดูเรื่อยสิลาโร่ชิสุรากูนี้มาลีน่าเลดวาร์เลย Todo, nale dua jenjau le, lulu kama, kesosobin,
ပြန်ထွက်ခွာသွားရလေခြင်းဖြစ်တော်တယ်။သူစဉ်းစားတယ်တို့ဖြစ်ရခြင်းဟာဘသူတွင်အပြစ်ရှိသနည်းအပြစ်ရှိသူကိုအပြစ်ပေးရလိမ့်မည်။ဒီတော့သူအပြစ်ပေးရမယ့်သူကမောင်ထွန်းအောင်တို့ဆိုတော့သူစဉ်းစားရပြီတော်တယ်။မင်းဆောင်ကညီမလေးတရားတာကွာဆိုပြီးရိုက်သက်ရွေတော်ဖြစ်မိမို့မောင်ထွန်းအောင်ဟာရွာသကြီးသားဖြစ်နေသည်ကိုသကြီးသားဖြစ်နေခြင်းကြောင့်ပြစ်ပေး၍မဖြစ်ဟု၍တော့သူမသက်မှန်နိုင်ထိုက်တဲ့နဲ့ပြစ်ဒဏ်လိုတော့ဖြစ်သူပေးပြန်အောင်ပေးရပါမယ်။နှုတ်မဟုတ်ပါမူတမလုံရောက်သူမိဘနှပါနဲ့ညီမလေးကိုသူဘလို့မျက်နာပြရမလဲ။ထို့ကြောင့်သူဟာခိုင်မာသောဆုံးဖြတ်ချက်တစ်ခုကိုချလိုက်တော့တယ်။သူတက်ရှင်နေသည်၍မောင်ထုံးအောင်ကိုအလို့ပေးလိုက်မည်မဟုတ်အချိန်နဲ့ချိန်ကားကိုသူစိတ်ရှိရှိစောက်ရပြီတော်မည်။အချိန်ကားချင်းနေဟုဟာစောက်စားသူတို့သားကောင်မဟုတ်ပါကလား။ထိုနေ့ကိုသူကောင်းကောင်းသိတယ်။တိုက်ဆိုင်သီလာတော့မပြောတတ်အဖေမေသေးပြီးညီမလေးသူ့တောင်ရတဲကိုခေါ်ခဲ့သည်နေဒကြံကြိုးနေဖြစ်တယ်။တောင်ရတဲရှိအင်းရှိဘရောက်ပင်ကြီးတွင်ဝါထင်ထင်ဘရောက်ပန်းတို့ပင်လုံးချုပ်ပွင့်နေကြတယ်။ညီမလေးကသူ့ကိုယ်သူတက်သေးခဲ့သည်မှာထိုဘရောက်ပင်ကြီးတွင်ဖြစ်ကြည့်တယ်။တတိုက်ဆဆိုင်ထိုနေ့သည်လည်းဒကြံကြိုးနေဘရောက်ပင်ကြီးတွင်ပင်လုံးချို့ပွင့်လို့နေတော့တယ်။သူကြောင့်သူဟာတကြံအကျိုးနဲ့မတိုင်မီပထမရက်တွင်ထိုဘရောက်ပင်အောက်တွင်ညာလုံးပေါက်ထိုင်နေတတ်ကြည်တယ်။သူထိုင်နေမိခြင်းဟာမျောလင်းချက်တစ်ခုကြောင့်ဖြစ်တယ်။သူညီမလေးများတကြံအကျိုးမတိုင်မီပထမရက်ညတွင်ရောက်လာလိမ့်မလားရဲ့လို့မျောလင်းမိခြင်းကြောင့်ဖြစ်စီတော့တယ်။တညာလုံးသူဘရောက်ပင်ကြီးခြေရင်းတွင်ထိုင်နေမိတယ်။တစ်ချက်တစ်ချက်ငိုင်းငိုင်းကြသွားတယ်။တို့ပင်မဲ့သူဟာနိုင်မြင့်ချင်းကိုလုံမလိုက်လက်ဆောင်ဖြင့်မျက်လုံးကိုပုတ်သက်အိမ်ငှချင်းကိုခြေဖြတ်ပေတီထိုင်နေတော်တယ်။ညီမလေးနှင်းမြရဲ့ဘရောက်ဖူးလေးတွေကလည်းမင်းလာမှာပွင့်ချမယ်ထင်ရဲ့။သူနဲ့အယူတယောက်နဲ့တီတူရေရုံမိတော်တယ်။ဒီဘရောက်ပင်ကြီးကငါရဲ့သမိုင်းပဲကွ။နတ်ပြန်ဆိုရင်ဖြင့်ဝါထင်ပြီးဝေးနေအောင်ပွင့်ပြီးဒီရွာရဲ့အချောလာလေးတယောက်ကငါကိုမပိုင်ဆိုင်ရလို့ဆိုပြီးသူ့ကိုယ်သူတက်သေးပြီးတက်သေးပြသွားလေရဲ့ဟမ်သူ့နယ်စကားတန်တစ်ခုကိုပြပြတတကြားလိုက်ရသည်ကြောင့်ခကုံဘူးမောင်ဟာအတန်လာရလမ်းဘက်ကိုလှည့်ကြည့်လိုက်တယ်ဒေါ်ရဲဝင်နေလမ်းဟာသူတောင်ရအင်းရှိဘရောက်ပင်ကြီးနဲ့မဝေးလောက်တဲ့နေရာတွင်ရှိခြင်းကြောင့်တိတ်ဆိတ်နေခြင်းလေးတင်းတည်လည်းဖြစ်ခြင်းကြောင့်ပြပြတတကြားလိုက်ရခြင်းဖြစ်တယ်ထို့သူပြောသွားသူဟာသူလွန်မင်းစွာဆက်ဆုပ်ယွန်ရှာနေရသောမောင်ထုံးအောင်ဖြစ်ပေတော်တယ်။မောင်ထုံးအောင်မျိုးကပြန်ရောက်နေသည်ဟုကြားထားတယ်။သူမှသူဖြစ်နေတယ်။သူတယောက်ထဲတော့မဟုတ်ရွာကံမဟုတ်ဆိုးစောဤတွင်လည်းပါတယ်။ပြီးတော့လူစိမ်းနှစ်ယောက်နှလုံးမျိုးတစ်လက်နဲ့ဖြစ်တယ်။သူသိလိုက်ပြီးတော့ပြေထွက်ကြခြင်းပင်ဖြစ်တယ်။သူတို့ကသူ့ကိုမြင်ပင်လုံးကျော်ဘရောက်ဖူးများကိုမော့ကြည့်ပြောသွားကြလေခြင်းကြောင့်တပင်အောက်တွင်ထိုင်ငယ်တွေးနေလေသည်သူကိုမမြင်လေသည်မှာမဆမ်းပါကြည်ပြီးတော့မှောင်လဲမှောင်နေသည်ကိုဟာဟုတ်ပြီသူအတွေးတစ်ခုရလိုက်တယ်ဒါသူ့အတွက်အခွင့်အရေးကောင်းတစ်ခုရှိနိုင်ပြီအချိန်နေများလားသူကြောင့်သူဟာအိမ်တွင်းမှာလန်လန်ကိုတွားယူလိုက်ခါသူတို့နောက်ခလန်လန်မှာလိုက်ပါသွားတော့တယ်မောင်ထွန်းအောင်တို့လူစုဟာသူနောက်ရောက်ခံလိုက်လာခြင်းကိုသိဖို့မပေါ်ကြည်မောင်တို့ဟာသူ့ကို၆လနဲ့ဒီမဟုတ်ဘာသာတွေမှမသိတဲ့အတန်ပလန်တို့ဒီလေသူ့ကိုပို့၍၆ချားစီတော်တယ်။တားကောင်တို့ဤအတန်များလဲပါတယ်။ညီးတွားတန်တို့လဲကြားရတယ်။လေပြင်းတိုက်တန်တို့ကြားနေရသည်ဆိုပေမဲ့သူ့ကိုလေတိုးခြင်းပင်အလင်းမရှိ။သူဟာတစ်တပင်အောက်တွင်ကြောကိုမှု၍ဒူးနှစ်ဖက်ကိုထောင်လက်ဆောင်ဖြင့်ပွေဖိုက်ထားလိုက်တယ်။ချမ်းလိုက်ဒီမှာလဲခိုက်ခိုက်တုံးမိုးရေအမြန်လင်းပါတော့ဟုကြိတ်ဆူတောင်းနေမိတယ်။ဘလို့ဖြစ်ရတာပါလဲ။ဖာဒီဆိုရင်ဘယ်ထွက်တော်တာလဲ။သူတငယ်ရင်နှစ်ယောက်ဒီလဲသူနဲ့တူတူစင်ရင်းကောင်လိုက်ခံရလေတဲ့။ထို့ကြောင့်ခြေဦးတဲ့ရာပြေခဲ့ကြသည်ကိုမှတ်မိနေတယ်။သူတို့ကဘယ်ရောက်နေကြပြီလဲ။စင်နှင်းခံရ၍တေးသွားကြပြီလား။သူကတော့စင်နှင်းလို့တတ်မခံရတော့လဲမောင်နဲ့မဲမဲတယောက်တည်းဆိုတော့ထိတ်လန့်နေမိတယ်။အားငယ်နေမိတယ်လုံးမင်းစွာလဲဆာလောင်နေတယ်ချမ်းလိုက်ဒီမှာလဲခက်ခိုက်တုံ
စင်နှင်းခံသေးသွားသည်မှာကောင်းလေအောင်မယ်လို့စဉ်းစားလိုက်မိပြန်တယ်ဟာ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 ဟမ်ဟမ်သူလက်ပြလွင်သွားမတန်းခံစားလိုက်ရတော့တယ်သူရှိခလန်းလန်းတွင်မဲမဲတရံကြီးတစ်ခုသစ်ပင်ပေါ်မှာပြုတ်ကျလာတယ်ခုံဆလာခြင်းလေလာတော့မသိနှုတ်ပင်မဲထူမဲမဲတရံဟာမြေပြင်တွင်မလုံမချက်ဘာကောင်ပါလဲဘာပါလဲသူဟာခြောက်လုံးယူတဲ့နတ်ကိုတင်းတင်းဆုပ်ကင်ထားတယ်ချွေစည်းများပင်ဆူထွာလာတယ်ညကတကရင်သုံးယောက်တရလွန်တောက်ထားသောရက်ရှိကပြင်းရင်လွှမ်းရင်လွင့်ပြဲသွားစေပြီရက်ပလင်းပါလာရင်လည်းကောင်းသာဟုတွက်လိုက်မိတယ်လူမှမသိအောင်မူးသွားခြင်းမိတယ်ဟမ်မဲမဲတရံကြီးဟာလှုပ်လာပါကလားသူဟာမဲမဲတရံကြီးကိုသာမျက်တော်မခတ်စူးစမ်းကြည့်နေတယ်သူတကိုယ်လုံးတုန်လှုပ်နေတော့တယ်ထိုတရံကြီးကိုလက်တွင်းရှိတဲ့နှက်ဖြင့်လှမ်းပြရန်စဉ်းစားလိုက်မိတော့လေတကယ်တမ်းစူးစမ်းကြည့်တဲ့အခါသူဟာလုံးမင်းစွာကြောက်ရွံ့တုန်လှုပ်နေခြင်းကြောင့်တနတ်မောင်းခလုတ်ကိုပင်ဆွဲမညှက်နိုင်ဖြစ်နေတော့တယ်။ထို့ကြောင့်သူဟာသူ့လုံးနိုင်မဲ့လုံရက်တစ်ခုကိုလုံကြည့်လိုက်မိတယ်။ထိုနေရာလေးမှာပြေးထွက်လာခြင်းဖြစ်တယ်။နောက်တော့ပင်တစ်ချက်ကလေးမှာမကြည့်ရှိသောသာတချို့တည်းပြေးလွှားနေမိခြင်းဖြစ်တယ်။သူပြေးလာခြင်းဟာလမ်းရဲမဟုတ်ရွက်ချောက်တွေကိုနင်းဖြတ်ခဲ့တယ်။စူးကြုံတွေကိုတိုးဝှေ့ဖယ်ကပြေးခဲ့ရတယ်။ထို့သောပြေးလွှားရင်ခလုတ်တိုက်လေခဲ့တယ်။တောင်ဆောင်ပေါ်မှာလိတ်ကြခဲ့ရတယ်။ရေကိုဖြတ်ခဲ့တယ်။ကပယ်ရန်တို့ကိုကုတ်တွေတက်ခဲ့တယ်။သူပြေးလွှားရင်အလင်းရောင်ပေါ်လာတော့တယ်။နောက်ဆုံးသူဟာတောင်ထမ်းမကြီးတပင်ခြေရင်တွင်ခြေပြက်လက်ပြက်ထိုင်ချလိုက်တော့တယ်။ဟမ်။သူပြေးလာရလမ်းကြောင်းတော့မှာသရဝါတကောင်လိုက်လာနေသည်များလား။မဲမဲသရဝါကောင်သူ့ကိုမျက်ခြေပြက်မခံလိုက်လာနေပုံဖြစ်တယ်။သူကြောင့်ထိုင်နေရင်းဖြစ်ရုပ်ကြီးဆိုသလိုတောင်ထမ်းမင်အောင်မှထပြေးထွက်ခဲ့ပြန်တော့တယ်။ထို့သောပြင်းလွှမ်းရင်ပြင်းကလေးတော်ဆက်ကိုရောက်လာတော့တယ်။သို့တူဆက်လက်ပြေးလွှားနိုင်စွမ်းလည်းမရှိကြတော့ဘီ။မောဟိုင်းနွမ်းနေလိမ့်ပြီဖြစ်ခြင်းကြောင့်ခွေရိုင်းလဲကျသွားတော့တယ်။သူဟာမြေပြင်ပေါ်သို့မှောက်လျက်လဲကျသွားတော့လေ။သတိမရော့လစ်သွားခြင်းတော့မရှိ။ဘဲတွက်မှုသူ့အသက်ကအရေးကြီးသည်မဟုတ်ပါကလားသူ့တက်ကိုမူတံပိုးထားခြင်းထက်သူ့ကိုအာကိုမိခိုနေတဲ့ဇနီးဖြစ်သူလိမ္မာလေးနဲ့သူ့မဝမ်းတွင်လွယ်ပိုးထားသောရင်သွင်းငယ်လေးတို့သူအသက်ရှင်နေအောင်မှဖြစ်မည်မဟုတ်ပါကလားထို့ကြောင့်သူ့တက်ကိုသူမကာကွယ်နိုင်ပေမယ့်လွယ်လင်းတကူတော့ဖြစ်သူ့ရုပ်ခန္ဓာမှာလွမထွက်သွားအောင်နှုတ်ယူမခံရလျောင်းအလို့ယုံပြေးရပေအောင်မည်ဖြစ်ခြင်းကြောင့်ကုံယုံထားလိုက်ုံရှိသေးတယ်သူနဲ့ရီမောတန်ကြီးကိုကြားလိုက်ရသဖြင့်လှဲ့မော့ကြည့်လိုက်တယ်။ဟမ်သူပင်အမြင်မှားလေရောလားမတော်လိုက်ရသောယောက်ဖာမတော်ကျင်သောယောက်ဖာခကုန်းကြီးဘူးမောင်ဖြစ်နေပါကလားငါရင်ရှိကမင်းဖြတ်သွားတော့ငါနှင်းမြကိုတတိယရှိသည်လားသူခကုန်းကြီးကပြောလာလေသည်သူတုန်လှုပ်သွားမိတော့တယ်ရွာမှာအမဲပြေးထွက်လာကြသည်တွင်ခကုန်းကြီးဘူးမောင်၏တောင်ရင်ရှိလမ်းမှာဖြတ်လာစဉ်သူပြောလိုက်မိသည့်စကားကိုပြန်သတိရလိုက်တယ်။သူဆိုလျင်ဘူးမောင်ရှိနေပါကလား။မင်းအံ့ဩနေလား။ငါအေးအပင်အောက်မှာရှိနေတယ်။ညီမလေးနှင်းများကအချိတ်ဆက်လုပ်ပြီးသလားအောက်မိလောက်တယ်။တိုက်တိုက်ဆိုင်ဆိုင်မင်းအမဲပြစ်တော်တဲ့ထွက်လာတယ်။ငါအတွက်အခွင့်ရေးရာကောင်းရဲဆိုပြီးငါလိုက်လာတာလေကွာ။တကယ်ပဲအခုအခွင့်ရေးရလိုက်ပြီ။ကြားပါလေကွာ။ချိန်ရှိတော့မြန်မြန်ထက်ထက်လှုပ်လီမှာဆိုလျက်ခကုံးဘူးမောင်ဟာပလက်အနေထားမှာမထလာနိုင်သောမောင်ထုံးအောင်ကိုပွေ့ထူလိုက်ပြီးနောက်မောင်ထုံးအောင်လက်တွင်မှာခြောက်လုံးမျိုးတစ်နက်ကိုလူးယူလိုက်ပြီးဒါဟာငါရဲ့ပထမအဦးဆုံးတတိနဲ့လူသက်ချင်းပဲဆိုလျက်မောင်ထုံးအောင်နှစ်ထင်ကိုပြစ်လိုက်လေတော့တယ်ဒိန်ခြောက်လုံးမျိုးကြီးဟာညာဘက်နှစ်ထင်မှာဖောက်ဝင်သွားတော့တယ်သူဘဝတွင်ပထမဆုံးတတိဝင်လာခြင်းပင်ဖြစ်တယ်ထိုတတိကပင်လူသက်ချင်းကိုပံ့ပိုးလိုက်ခြင်းဖြစ်တော်လေဒီနောက်သူဟာမောင်ထွန်းအောင်ဤဖော်များရောက်မလာခင်သူ့လက်တွင်မှာတနတ်ကိုမောင်ထွန်းအောင်ဤညာဘက်လက်တွင်ကိုထိုးထွက်လိုက်ပြီးထိုနေရာလေးမှာထွက်ခဲ့လေတော်တယ်ညီမလေးနှင်းများတို့သူတာဝန်ကျေပြီဆိုတော့သူ့စိတ်တွင်ရှင်းသွားလေတော်တယ်တမလွန်ဘွားမနေ၍ညီမလေးနှင်းများကြေနပ်နေလိမ့်မယ်ဟုထင်လိုက်တယ်ဟုတ်ပြီသူရွာပြန်၍ဟန်မပြတ်နေရမည်
ซีนีโอจิมีปีเลยมาตัวซีนีโอมูดีเว่ตรงเดียวกูส่งเพียร์ยาไปมีที่ตัวเพียร์ขากูนี่บุ๋มมาเฉยไม่ใช่หรอเว่ชัวกูต้องเชื่อเพียงแค่ลีรอเลยตัวชัวเพียร์ต้องยาเดรุนในจิมพีเว่มีดูกามาตัวกูเลยก็ยุ่งใส่จิมนี่จ้าจิฮะตัวจ้วยขึ้นยี่เป็นพีเลยตัวชัวเพียร์ยาไปนอนเดรุนมองท้องชัวเพียร์ยาวลาเลยเชียวหลงตาชัวลาจิมพีเลย มูซูจิโซยเดนเน่มองท้องอีตั้งยี่เนี่ยก้าเตปูมาลาจิมพีเดมองดูห้องเดียวตัวเรื่องเนี่ยสิเลลามาบีสิ่งยังกระจายตัวกูดูตั้งนับพีพีเดอสงสัยตัวเลดีหูเทรนจ่ายอะไรมีดูกามาแต่ขนาดยาจิ้งหูมาเทรนจ่ายจีตอนนี้ยามพีจ่ายจีพักงี้พีดูตัวจิ้งกูนี่ก้าเล็กขนาดเลดีเบ้ตัวจังตัวชัวเรื่องมันเบี้ยสันนิลาบี สิ่งลี้ลับจะมาชัวร์ก็ชัวร์แค่ลี้ลับเลยแต่ก็ตัวลี้ลับยังหาเนื้อเนื้อมาตัวก็ชาวเลนเนื้อเนื้อขยันเลยยานยานเลยไอ้เมื่อเบียวไอ้เมื่อสูรีมันนี่เลยมาพิจิตรีตัวลูกเสียก็ตันนี่ยอชีเลยตัวลูกอยู่ลูกตัวกูเลยต่อมาตัวเรนตันยอเสียน้องพ่อเลี้ยมชีที่รอตัวลูกแค่มีดอกเบียดว่าสีจอบุตรียาอะไรเด้ตัวเนื้อเนื้อเนี่ยชายาบีรอมี ตัวน้องก็กบาลอะไรยี่เมจิโก้เนี่ยชีพยาบีรอมีตัวจังตัวฮะตัวเข็นเรือตัวตายอย่างลีโก้ส่งขวากันรอเลยแต่จีก้าเลยเน้นเท่าเนี่ยบีโก้ลูรีเน่เลยตัวมันเนี่ยเจนอบีตัวพี่เว่ตัวดาวเน่เอาไว้จะใช้กูรู้คือแลนชีร์ช่องพี่ทรัคเฮลีรอเลยตัวด้วยกันจะมาฮะอันเอาไปกางดีรอเลยตัวทรัคเฮลีดีเยอะจ้าฮะตัวดาวเน่เรื่องตะกูเรียพี่ตัวลูนี่ทำมีพี่ตัวลู ชาวพิษซาตอมีตัวเบี้ยเมตัวโตเวลาดีนี่มาเป็นทุ่งซึ่งจะติดบ้ากูแล้วดูเลยยาร์เลยจะตีน้ำมาปงชูเกลือชูไล่เคเรเอ็มเวบากละจะตีหาขี้ตัวโมลุงสวาตายาอีเจเนตตัวจีด้วยเต็ดเด้งกันสาวนิทายเตียอัฐุนิจิมากละตัวเจ้าตัวจะตีจีโก้วุจิวงเอ็บยูเย่เอ็บยูโก้สีจอยเย่เส้นซาไลมีดีเจ้าตัวตัวเลยยาร์เลย ตัวเบี้ยแข็งลีรอเลยตัวเบี้ยแม่ตัวจะตีจีโก้ตัวตาตาตาด้วยแต่จริงๆเขาพิวแก่ไม่ได้พิจิโก้รับเพี้ยเพื่อนหาพิวจ้าเกจิมพิวแก่บาจีที่ตัวมูจะตีจีโก้เลี้ยงลูกเจนอมโฮจะตีจีก้าตัวโก้เล่มขามีสูบีพิจิโร่เลยตัวเบี้ยแม่จะตีจีก้าตีนี่ตัวลูกตัวขันซามีเลยตัวใส่ก้าตัวโก้ชาวแลนด์เนี่ยเลยพิการพิมีตัว จะได้จีเนี่ยเนี่ยเจ๊ใครทิ้งไว้จะดีชาสาสิบปีวิจิวงเงี้ยพิวนี่รอเลยตัวนี่จะดูว่าลงเงี้ยมีลงในที่สูบีไหมตัวตัวจะได้จีก้ากันแต่เนี่ยมีตั้งมาปีท่าเลยเจ๊ใครยิ่งชอบอยู่จริงด้วยจังแต่งงานเลยเสียไปตั้งจ้าวเจ้าช่างเลยยังไงเนี่ยเราไม่เลยทุกเจ้าช่างเอาไปช่างบ่าวดูมาตัวขันจีเดี๋ยวเดี๋ยวผู้ชายเนี่ยเที่ยวเที่ยวช่างจริงกูจังแต่งงานเลย นับเพื่อจะกูด่าตัวสิเลยเอ็มเวกังดีมาจะได้จะมาท้าดอทูตองจอดไว้ด้วยสิติดติดติดฟูรัวสุขุยมาเก้าหน้าสิจีรอเลยที่ดูพี่ตัวจะได้จีเนี่ยเนี่ยดีมาเนี่ยชีเกจีบีตัวกูนายเป็นตัวจูลงเกลียบจีกูไม่เนี่ยรอเลยจะได้จีฮะโมลินดีเนี่ยนั่นแสดงพี่สิปัจจัยยุบไปเช่นยันในสั่งเลยเจ้าลิมินาดู เนี่ยถ้าตัวยุบไปเช่นเป็นนักเชี่ยวการยุบไปเลยชิจิงโก้ในเจเนียมีมาเปียมากกว่าพิวโลเลชิจิงจ้าตัวที่เป็นนายอยู่ว่าบีเที่ยงออกมาชีเจียวสุดาเลวีพีเดตัวเลชิบวากูตัวเจเนียนี่เลยในสัตว์ว่าจานียาดีเตียร์ธรรมดาเนี่ยเจดีดันเวนเลเลฮะตัวสันนัตคุยมาติงกิดามยาเป็นพีโตเร่ตัวเจ้าเอ็นเบรุนทายเนี่ยตัวเนี่ย ทุนี้มียามาลีดูดามโฮพิวเลมโฮจิงฮันดูอิดามโฮตายเอกของนูอิดามโฮนายมีดาจานีจ้าดามโฮดอตานุโกจารายาดีจ้าวนาสเวนีไลโดเร่ฮึยูดิไซอายุพิวนาสเวนไลลีโรจายาดอตันฮาลูดันพี่นีลีโรทพีอันโฮตามโยเร่ตัวลูดันตัวดามจายาดีมาเนชีจากเอเจบีเบกาลูรีบาลี Pelu luzari balai, luzan surat tiada yang jenai.
ဘယ်လူကားမှယူသွနေခြင်းမဟုတ်ပါမူတယောက်တည်းစကားပြောလိမ့်မည်မဟုတ်ထိုလူတန်ဟာမြောင်လေးအောက်ဖက်မှဖြစ်ချေတော်တယ်သူကြောင့်သူဟာချိုးနေရာလေးမှပင်ရောက်လာမဲသူတို့ကိုစောက်ကြည့်နေမိတော်တယ်စကားရန်သူသာကြားရလိမ့်ခြင်းနီးကပ်လာတယ်လူလုံးကိုတော့ဖြစ်မမြင်ရသေးကြည်ရသည်မှာမြောင်လေးဟာအောက်ဖက်တွင်လဲကွေခါကောက်ခါစီစဉ်သွားလိမ့်ခြင်းဖြစ်တယ်မကြမီအချိန်လေးတွင်ရောက်လာတော်မူကိုသိပြီမဲစိတ်မရှိခြင်းတော်ကြီးသူဖြစ်၍နေရာလေးမှထားလိုက်ကမြောင်အောက်ဖက်သို့ရှောက်သွားလိုက်တော်တယ်။သူရှိမရှိစွာစိတ်လို၍သူရှောက်သွားမိခြင်းဟာသူ့အတွက်ကံဖယ်ခြင်းရဲ့လို့ပြောရမလို့ပင်ဖြစ်နေတယ်။သူဟာတဆစ်ချိုမြောင်ကွေလေးရောက်သွားသည့်တွင်မြောင်အတိုင်းဆန်တက်လာသောလူနှစ်ယောက်ကိုလှမ်းတွေးလိုက်တော်တယ်။ဟမ်မတွေးရလေသည်မှာနှစ်ချီကြားခဲ့လေသည့်တိုင်တရွာသေးသာဖြစ်နေခြင်းကြောင့်ကောင်းကောင်းမှတ်မိနေသေးတော်တယ်။မိုးဆိုးစောရီတွေနဲ့စောချင်းဖြစ်တယ်။သူတို့နှစ်ယောက်ဟာသူ့ကိုတွေ့သည်နဲ့ပြပြသလဲဖြစ်သွားကြကာကင်ဆောင်လာသောလက်နက်ကိုစီဖြင့်ချိန်ရွယ်လိုက်ကြတယ်။စောချင်းကနှလုံးမြူတနက်ဖြစ်ပြီးစောရီတွေကလှန်ရှည်နေဖြစ်ကြတော်တယ်။ငါပါကွာဘူးမောင်လေးသူတို့ကပြောလိုက်သည်တွင်စောရီတွေကသိသိတာပေါ့ကွာနင်းမြကိုဘူးမောင်ခကုံးဘူးမောင်ဆိုတာလည်းသိတယ်။လူသက်သမားဆိုတာလည်းသိတယ်။တို့ကြောင့်မင်းကိုလိုက်ရှာနေတာမင်းထွက်ပြေးလို့မကြိုးစားပါနဲ့အေးစစအဖမ်းခံမှာကွာဟမ်သူတို့ဘလို့လို့တီးသွားကြတာလဲရင်ကိစ္စကိုသူမေးမေးပြပြဖြစ်နေကြပြီပဲခကုံးဘူးမောင်ဟာကိုဝန်းတာကိုသာတီးပြီးဖြစ်ကြောင်းဇောကြီးများပြန်လာတော့တယ်သူဘဝလေးငြင်းချမ်းနေပြီလို့ထင်တာမမျောလင်းပဲပြဿနာဟာဆက်ဆက်မြဲမြဲရောက်လာကြပြီမဖြစ်ဘူးဇောရီတင်ပြောသလိုအပြည့်မခံနိုင်ကြထို့ကြောင့်သူဟာနောက်လည်ပြည်ရန်စဉ်းစားလိုက်ပြီးလေမှာငြိမ်းသောယသိကိုအနောက်ရှက်မပြုတ်လို့ဒီကြောင့်ယသိကမတွားရမလာရရဲ့လို့ကန့်တက်သတ်မှတ်ပေးထားသည့်မြောင်လေးတစ်ဖက်ကတောင်ကျောလေးဘော်ကိုယုတ်ချီးပြေးသွားလေတော်တယ်။စောချင်းကတနက်ပြည့်လှမ်းပြစ်တယ်။ဒေါ်သေးရဲ့ခြုံနယ်ထူထပ်သောအောက်ပေါင်းရှုပ်ပန်းစုံတော်ဖြစ်နေခြင်းကြောင့်သူ့ကိုဟန်တားနိုင်ခြင်းမပြုနိုင်ချေ။သို့ပေမဲ့စောရီတွင်နေစောချင်းဟာသူ့ကိုလုံးဝအလုံးမပေးလိုအောင်ဖြစ်ပုံရတယ်။သူနောက်မှာထက်ချက်မကွာလိုက်ပါခဲ့ကြတော့တယ်။သူဟာခြုံရွယ်တို့ကိုတိုးဝေပြေးလွှားနေသလိုစောချင်းနဲ့စောရီတင်သည်လည်းလိုက်မိလို့ဇောနဲ့မြက်ကန်းတစီမကြောက်ဆိုသလိုစဲရီတိုင်းတော်လိုက်ပါခဲ့ကြတယ်။သူပြေးလွှားရင်လမ်းခွဲကွားစုံတစ်ခုကိုရောက်လာတယ်။ဟူးတော်ပါသေးရဲ့။သူတို့ကန်ကြမကမျက်နှာသာပေးခြင်းဖြစ်ချင်းမီရှုပ်ထွေးသောလမ်းခွဲကိုပြေးဝင်ခဲ့တော်တယ်။သူတော်တန်ပြေးခဲ့လောက်ပြီးမှစိုးရည်တွင်နဲ့စောချင်းဟာလမ်းခွဲဝါကိုရောက်လာကြသည်တွင်အခက်တွေ့ရစီတော်တယ်။သူဘယ်လမ်းပြေးဝင်လေသည်ကိုသူတို့မသိကြပါကြ။တို့ပေမဲ့နှစ်ယောက်ဆိုတော့တယောက်တလမ်းလိုက်ကြရင်ဆုံးဖြတ်လိုက်ကြတော့တယ်။သူကိုလုံးဝအလွတ်မပေးလို့သည်သဘောဖြစ်ပေတယ်။သူဟာထိုလမ်းတိုင်းပြေးဝင်ခဲ့ရမှမောပန်းလာသည်ဖြစ်၍တောင်ပိနေပင်ကြီးတစ်ပင်အောက်တွင်ခိတ္တနားနေလိုက်တယ်။သူနောက်မှလိုက်လာသူမရှိလေတော့ဟုတွက်လိုက်မိတယ်။ကဲ၍လိုက်လာအောင်တော့ချက်ချင်းတော့ရောက်မလာနိုင်သေးဟုတွက်လိုက်ပြန်တယ်။ထို့ကြောင့်ခိတ္တနာနေအမောပြေလောက်သည်တွင်ရှေခီဆက်ချီအောင်မည်ဟုစဉ်းစားလိုက်ပြီးတောင်ပိနေပင်ကိုကြောမိလိုက်တော့တယ်။သူသတိတစ်ချက်လွတ်သွားသည်တွင်အိပ်ပျော်သွားတော့တယ်။မြင်းများကြကြမေယောအိပ်ပျော်သွားလေသည်မသိ။ဒိန်းရယ်လိုတနက်တန်နဲ့တူသူထောင်မနေသောခြေဘွားပေါ်သို့လေးလံသောအရာတစ်ခုပြီးကြလာသည်ကြောင့်လန့်နိုခဲ့ရတော့တယ်။ဟာမြောက်သေးတကောင်ပါလား။ထိုမြောက်သေးကောင်တွေ့လေမှသူလူမင်းစွာဆာလောင်နေသည်ကိုသတိရလိုက်ပြီးသူနောက်မှလိုက်လာသောရန်သူကိုသတိမိသွားတော့တယ်။ထို့ကြောင့်သူဟာမြောက်သေးကိုကြပြကြရယူလိုက်သည်တွင်ဟာဟာဟာခမရတိတ်ဆာနေပြီဘမလဲဆက်ပြေးနိုင်စွမ်းခမရမှမရှိတော့ဘူးမို့လားဆာလွန်လို့ဆက်ပြေးဖို့တော့မေ့နေပြီမို့လားဟာဟုတ်ပါရဲ့သူသတိလက်လွတ်ဖြစ်သွားတယ်တနတ်တန်ကြကလေးကထွက်ပြေးတင်တယ်သူဆိုပါကသူလွံ့မြောက်နိုင်ဝင်ရှိတယ်ယခုတော့မူသူဂျောင်ပိတ်မိနေပြီကောသူဟာနှလုံးမျိုးကင်စောချင်းကိုစစ်စစ်ကြည့်လိုက်တယ်တော်သေးရဲ့စောချင်းတယောက်တည်းဖြစ်တယ်သူဖြစ်၍သူဟာမြောက်သေးကောင်ကိုယုတ်ချီကောက်ယူလိုက်ခါသူနောက်တစ်ဖြည်းဖြည်းတိုးကပ်လာသောစောချင်းထံကိုလွှဲပြစ်လိုက်လေသည်နဲ့တပိုင်းနဲ့ဒိန်းစောချင်းဟာမျက်စိစုံမိတ်ပြစ်လိုက်လေခြင်းဖြစ်တယ်အာခေဒီကြီးတို့ဟာဒုက္ခနာကိုယ်တွင်ဖောက်ဝင်လာတော့သည်ဆိုပေမဲ့သူဟာ
သတိလက်လွတ်ဖြစ်မသွားလဲရပြဆိုသလိုစောချင်းထံသို့လူချင်းပူကတ်တိုးဝင်သွားတော့တယ်တို့သူတန်းသမားကိုရဲရဲဝံ့ဝံ့တိုက်ခိုက်လေခြင်းဟာစောချင်း၏တနက်ကြောင်ကောင်းကောင်းတိထားသောကြောင့်ဖြစ်ကြတယ်စောချင်းကင်ထားသည်မှာနှလုံးသနက်မဟုတ်ပါကလားသနက်တွင်တိနတောက်ပြင်ပိုမရှိနိုင်စောကမြောက်ကောင်ကိုတရောက်ပြစ်လိုက်တယ်ယခုသူ့ကိုတရောက်ပြစ်လာစေတယ်ကုန်ပြီပေါ့နောက်ထပ်ကြီးထက်ထိုးရန်အပူပါတော်မှချက်ချင်းကြီးထိုးနိုင်လိမ့်မည်မဟုတ်ပေတို့ကြောင့်ရလိုက်တဲ့ခွင့်ရီကိုအသုံးချလိုက်ခြင်းဖြစ်တော်တယ်စောချင်းသည်လည်းလူပါခကုန်းကြီးပူမောင်ကသူ့ကိုမြောက်ကောင်နဲ့လှမ်းပြစ်လိုက်ကလေးကတနက်ဖြစ်အချိန်မီပြစ်လိုက်နိုင်ပေမဲ့သူကြီးအားဇရေကြီးဖြစ်နေခြင်းကြောင့်ရန်အားပေါက်ကွဲစုပြုံထွက်သွားလေသည်ခဲသည်တော်တော်များများဟာမြောက်ကောင်၏ခန္ဓာကိုယ်ရင်းတို့သာဝင်သွားကြလေပြီဘေးသို့ကားထွက်သွားလေသည်ခဲသည်ကြီးနေငယ်များလောက်သာခကုံးကြီးခန္ဓာကိုယ်စိတ်ပိုင်းချိုးတွင်သာထွင်းဖောက်ဝင်ရောက်သွားနိုင်မည်ကိုသိလိုက်ခြင်းကြောင့်သူသည်လည်းရုတ်ချီလှဲ့ပြေးသွားလေတော့တယ်သူကိုအလိုပေပြီဖြင့်ခွင့်ရရာတော့တုတ်တင်ထားလိမ့်မရဲ့လို့တွက်ခါခကုံးကြီးပူမဟာစောချင်းနောက်ကိုအမိပြေးလိုက်သွားတယ်စောချင်းတယောက်ငုတ်ဆိုးဘွားမှသားကောင်ဖြစ်သွားရကြပြီဖြစ်တယ်သူဟာဝေးဝေးကိုမပြေးသွားနိုင်သူ့လက်တွင်မှနှလုံးမြူတနတ်သည်ထင်းချောက်ကိုင်းတစ်ခုအစင်သာရှိတော်တယ်။ခကုံးကြီးတွင်လှန်ရှည်နေဖြစ်တယ်။သူတွင်ကြည်မရှိလေတော့သည်ကိုကြည်ရှိလေုံတော့ကြည်ထဲဖို့သူတွင်အချိန်မရှိလိုက်ချေ။တာမန်ပြောပါလင်သူလွတ်ဖွယ်ရှိညာဆိတ်လုရှားစွာကြောက်လန့်ကြပြေးရလေခြင်းကြောင့်ခရင်ပေါက်ပါချေ။နောက်ဆုံးခကုံးကြီးဟာစောချင်းကိုလိုက်မိသွားတော်တယ်။လိုက်မိတော့မပေါ်သူဟာရှိကိုဟထိုလဲကြသွားသည်ကိုမောင်လျာနေထားမှကြပြကသည်ပက်လက်လှမ်းလိုက်သည်နှင့်သူ့ရင်ဝါသို့လှမ်းပြကစူးနှင့်ဝင်လာကြတော်တယ်။မြန်လိုက်သည်ဖြစ်ချင်းအာစောချင်းဟာအာရင်ကုန်ခန်းနေသည်ဆိုညာကြောက်လန့်ကြအော်ဟစ်လိုက်တော်တန်ကြောင့်ထိုနေရာတစ်ဝိုက်မမြင်ကိုရာတွင်ရှိနေကြတဲ့တားကောင်ငယ်တို့ဟာကြောက်လန့်ကြပြေးလွှားထွက်သွားကုန်ကြတယ်။သူကြောင့်စူညံသွားတော်တယ်။စောချင်းဟာသူ၏ရင်ဝါသို့လှံပြစူးနှင့်ဝန်ခံလိုက်ရတော့လေအသက်မသေးနိုင်သေးမျက်လုံးမျက်ဆံပြူနဲ့ကြောက်လန့်ကြခကုံးကြီးကိုတောင်းမှန်ဟန်ဖြင့်ကြည်နေတယ်ခကုံးကြီးဟာတတိရှိလုံး၍စောချင်းကိုလှံဖြင့်ထိုးတက်ခဲ့လေခြင်းမဟုတ်တဏ္ဍသမားကိုလှုပ်မှုယူကကြောက်လန့်ကြလုံမိလေခြင်းသာဖြစ်တယ်ထို့ကြောင့်မသေးနိုင်သေးသောစောချင်းကိုလှံလှံဖြင့်ထတ်မှန်ထိုးဖို့ရာဝင်လေးနေသည်ဖြင့်သူ၏တံမာသောလက်ကြီးဖြင့်စောချင်းလက်ပင်ကိုအားဆိုင်ညှစ်လိုက်လေတော်တယ်။သူဆိုတော့စောချင်းအသက်ရှူရက်သွားရကြည်တော်တယ်။ခကုံးကြီးဟာစောချင်းတည်သွားပြီးကိုတိလိုက်သည်တွင်လှန်နံကိုနှုတ်ယူ၍ထိုနေရာလေးမှပြေးထွက်ခဲ့ပြန်တော်တယ်။သူသည်ရသည်ကြီးထံပြန်သွား၍မဖြစ်ချေတော်ပြီ။ရသည်ကြီးကလည်းလက်ခံလိမ့်မည်မဟုတ်။သူကြောင့်သူဟာခြေဦးတက်ရာထွက်ခဲ့တော်တယ်။စောချင်းပြစ်လိုက်သောခဲသည်ကြည်ဘူးလေးများဟာသူ၏ခန္ဓာကိုယ်တွင်ဖောက်ထွင်းဝင်နေကြတော့တယ်။သူကံကောင်းသည်မှာရံအားပြော့ခြင်းကြောင့်အရေကုန်တို့တွင်ဖောက်၍အသားဆိုင်တွင်အနေငယ်များသာအနက်လောက်သာလျှင်မြုပ်ဝင်နေကြခြင်းဖြစ်တယ်။အယိုးကိုလည်းမထီအရေကြီးသောနှလုံးနှင့်ကိုယ်တွင်ကလေးစားတို့ကိုလည်းဒုက္ခပေးနိုင်ခြင်းမရှိချေ။သူကြောင့်သူဟာအသက်ရှင်နေထိုင်ခြင်းဖြစ်တော်တယ်။သူဟာတောတောင်တွင်နေလာကြလာပြီဖြစ်၍တော်ကိုလည်းမကြောက်တားကောင်တို့ကိုလည်းမမူတော်တော်နဲ့လက်ရောညီထွေစွာနေတတ်လေခြင်းကြောင့်အထွေထူးသောဖြစ်ပြဿနာမရှိကြပြီလက်တလောပြဿနာသည်သူ့ကိုလိုက်တက်နေတဲ့ပါတီဆော့ရီတွင်ကိုရှောင်ပြေးရလိမ့်မလားလက်စပြောက်တုတ်တင်ရမလိမ့်မလားဆိုသည်ကိုတော့ဖြစ်အချိန်ယူစဉ်းစားရပေလိမ့်မည်ဘဲဒရက်မူသူ့ကိုယ်တွင်ဝင်နေသည့်ခဲသည်များကိုစကြထား၍တော်ဖြစ်တပြေးပြေးချင်းထုတ်ရပေလိမ့်ဦးမည်သူ့တို့အကန့်ကောင်းသည်ဟုပြောရလိမ့်မလားမသိသူမဟုတ်သူကပဲအရှောင်တင်းကောင်းမီလို့လာမသိသူနောက်ထက်ချက်မကွာလိုက်နေတဲ့စိုးရီတင်ရိတ်ရောင်ကိုလုံးဝမမြင်မိပါတော့ကြီးလက်လျှော့ပြန်သွားလိပြီလာမသိသုံးလေးရက်တော့ဖြစ်သူစိတ်ချမ်းသာနေပြီတဲ့ဒီလိုနဲ့သွားလိုက်လာလိုက်သူသွားရင်လာရင်တစ်စီးတစ်ဆောင်တော့ဖြစ်ကြည်သေးတယ်သူငကိုတိုင်းပုံမှန်ဖြစ်သွားတော့တယ်သူတွင်အန္တရာယ်မရှိတော့တော့ပြီစိုးရီတင်တယောက်ရွာပြန်သွားလေသည်လားတောတောင်ထဲမှာပဲမျက်စိလေလံမှာဘဲကိုရောက်သွားလေသည်မသိသူမဟုတ်သ
จ้าทำไมเราพิจารณาลีลาไม่ดีไปเลยเว็บเพียบตู้เรียนเราเสียอีอาเราเจ็บหูตัวลายมีเลยตัวดีตัวยังลายตู้ขนาดกูเรียนเนื้อเนื้อเลยเขยดีเลี้ยงมีกูตัวลงเจียนเปลี่ยนเลยเท่าอยู่ยันเส้นสายไม่ดีจ้าไอเชิงสาสาเจียงสาสาเจียงโน้มหัวโตจ้ากาลาหน้าเนี่ยเจียนเว้ยเสียชีวิตเลยเนี่ยตาจ้าเข้าใจเท่าอยู่ลีรอเลยตัวสุดโรหลังตัวกูต้องพิจารณาเพียบว่าเจ้ากูป้าป้าลีด่าแกตัวต้องพิจารณาเข้าใจเท่าลีรอเลย ตัวสุดโรหลังตัวกูต้องพิจารณาเพียบว่าเจ้ากูป้าป้าลีด่าแกตัวต้องพิจารณาเข้าใจเท่าลีรอเลยตัวมีมีอะไรเนี่ยตาจ้าลูกไงเนี่ยลมินจ้าน่าจะลงนี่พี่เว้ยเขยดีจะลงเท่าลีได้อากงเอาให้ลายมีรอเลยแต่เงี้ยจีนอมโฮตัวใส่ลูกกูโลเอาลายยาจีนตัวจ้าพี่ตัวเรื่องป่าวตัวยาเลยจะลงเท่าไรน่าพี่ไรน่าจะยังสาวไรตัวมโฮเก่งแต่ยังสาวไรบีมา นอกจากลงกูทัดเท้าเจียมพี่ด้วยตัวดองเรื่องสิตัวว่าไงลีรัวตุยเจ้าเล่นจ้าเอาให้ดังกูซาจ้าลักเลือดเวทเลียนจ้าปีลัวละจ้าเร่นอกจากนายยินตัวจ้าวิเทียนปูนิเมจ้านิเมพี่ตัวรอเร่เกวิมยาชิยินสุเอตากองนิมหูมุเวลูดารุยตัวยินลายตูดันจ้าไลบามุตรงลูกชาวชาตัวนั่นจีเร่ตัวเซลูกโลเอาให้ลายองนิมหู ทุนยาลีมาปีลัวทัดวาระดีเร่ทุดีกาตุยสวยพี่ตัวเร่ตัวพี่มูลาจินตัวตัวดอกลีตัดตายาลีจิงหูเชื่อมาทาร์เร่ที่รู้พี่ตัวในจะดูว่าเล่เล่ตัวลาในทางเย่ตัวเชิดตัวสวยดีงูเส้นหูช่างวาดเวนแล้วดูได้ดีจ้าต้องลงมีเบียนเน่ตัวกิสาไม่พี่เบียดีบ้างละจีจ้าตัวดูได้ดีมาสวยดีเดียวเรมู พ่อเนี่ยบาปาดีเลยจนเนี่ยเลี้ยงไม่ไหลพี่ไปเลยไม่พี่เจ็บีสอยเรื่องโอดีได้ลูกทาวีมพี่ตัวจังตัวสอยเรื่องเลี้ยงไอ้กูชาวมียงจีนีรอเลยตัวก็เป็นสอยเรื่องโอดีได้ดีมั่วสอยเรื่องดีเลยดีเลยดีจังพี่มีน้องเนี่ยเรื่องตัวเจ้าจะใช้อะไรสอยเรื่องอ่ะพ่อเนี่ยเนี่ยดูชาวลาชาลีรอเลยสอยเรื่องว่าจะต้องว่ารอเรื่องสักแค่ชาลีรอเลยจ้า ตัวดีเลยมันนี่มวยเราด้วยคู่เอาหนีเราเลยยามาด้วยสอยเรื่องชินิโกชาวมียงตัวจีจีด้วยตอนนั้นมาที่เอาเลี้ยงไม่ไหลพี่เลยตัวก็ปอบาตัวยันทาราดีเนี่ยเจ้าเนี่ยที่พี่ตัวก็จะช่วยทวีเกียบยันดีเลยตัวดาวมาตอนนั้นเนี่ยเลี้ยงพี่จีขยันยันดีเลยตัวพี่มีอะไรรู้ปะพี่เราตัวด้วยมีอะไรกังวลตัวตัวยันไหลตัวด้วยกังวลที่พี่ยามรู้ปะ มีดีแล้วเนี่ยมีอะไรต้องยังรีบไปมีอะไรกังวลอย่าเลยเดอแอมเว่ยกังวลดีรอเลยแต่เป็นมีจีบอร์เรียมีอะไรที่นี่กังแต่เดี๋ยวไม่ได้ใครในใจเลยพอรู้ในใจจริงพี่เด้ทุกทายเว่ยฮะเปลี่ยนแทนลงอะไรเนี่ยมีรู้เว่ยพี่มีตัวจีกังกังในจีนยามาแต่กังต้องมีฮะได้ใครในใจมาแต่เรื่องลูกพี่ตัวก็แต่เป็นบ่มาเปลี่ยนใจเลยอะไรมีเป็นสิจ้าตรงเนี่ยเปลี่ยนแทนจ้าใช้แค่ไม่จริงจ้าตีส่งตัวยาจริงพี่ด้วย ตัวมีกังกูยิ่งขาลงอ่ะทั้งปุ่ยสอยเรนูเตน่าหูชาวมียงก็ตัวอะไรเด้สอยก็ตัวแกงกังเงี้ยพี่เมย์ยักษ์มูตัวแกงโซลีรอเลยแกงโซจีเนี่ยแกงกังเนี่ยฮะตัวเดียวเลจ้าชาวหลาจ้าตัวบาเบล่าตัวตัวเตน่ากูตัวแกตัวจีเนี่ยตอนนั้นมาเดียวฮะพ่อบ้าตัวยังไอ้ยามาโน้ตฮาลาดีเนี่ยได้สั่งจงตัวลีที่พี่เล็บพี่แกอะไรตอนนั้นมาฮะตัวกูลืมไปแล้ว เจ้ตัวพี่มีอะไรเนี่ยตัวไปคงจะทำอะไรเนี่ยเดี๋ยวตีกันจ้าตัวตาพี่มาลูกเขยอะไรทุกทีเวลาเดี๋ยวตอนนั้นจี้อ่ะเนี่ยกังวลแม่ตัวลีที่พี่โตดีรอเลยตัวจังตัวเขยมันจีนัยสอยเรื่องตัวเต็มบูดาตัวเส้นสายรอเลยโน้มบ่มาลูกเจนี่ว่าตัวกังวลจีทุกข์ไปแล้วเนี่ยตัวมาชอบตัวลงลาพี่เชิงกายมาใกล้ขันวี ย่าเชิงกูอุจจาร์ไปชาวมียงในไรเด้ฮอบีลูเจนี่เอาเจ้าต้องในใจดีดอกลีมูนี่จะหายไปเด้ตัวเสียชีวิตฮะสาวในไรดีจ้าคุยเดียกูจะไรเด้ลูเจนี่เอามูบีเอ็นี่จะเจ็บีตัวจังตัวสักแค่เด็กกูชาวมียงเชิงกันตัวไรเด้ตัวเลือดเวนหลังเชิงกูเจนเดนสกันทาร์เด้สอยเดียฮะเตะส่วนเวนเอ็นี่เด้ตัวเบมเอตัวตัวเกย์มาตัวเจเด้ สวัสดีฮะไอพี่คนนี้จะมาตัวกูมีตัวเจ็บีตัวเจ้าเล็บยี่แก่แบบนี้
ตัวเบี้ยสอยเรียนฮะตู้น่ามีไรแค่ลีรอเลยทุกส่วนเราที่ได้ยินเสียงยาร้องบ่ตู้ตัวปูรูเป็นกองทัพลีรอเลยซอยเรียนฮะลูกกองที่วิ่งเราอภิเษกตัวเล็กเนี่ยยังเล็กขึ้นเรื่อยตู้ก็ไล่มีตัวเลยตู้น้ำมันในวิ่งแหลมพีแหลมพีตีเลยตู้กางกางเจนเอาบุคคลที่ก็เลื่อยตัวเลยซอยเรียนฮะเขยดูมั่วตู้ก็ลงมาลงไป เงินนั่นเดียวรู้ตัวตบหัวทาวงยาเลยทุกทีก็สอยเรียนมาพิจารณาเลยข้ากูนี่บุ๋มมาอยากเห็นอะไรรู้บ่รู้จักมาหัวจีรอรู้เดียวกูเป็นตั้งเพียแค่บูบีบีเพื่อเป็นกูตัดดีไม่ใช่ตัวเนี้ยมีรอดาจังเลยเหี้ยใจสีลาจีบีเพื่อตัวจังยินเสียงแต่ใครลาจีบีสุดรู้ข้ากูนี่บุ๋มมาหาสอยเรียนแท้ขนาดกูจีทัวร์เลยแต่มาเลยจันดานเลย ตัวสุริโรข้ากูนี่บุ๋มมาหาอาตาสียาเกลอเลยสุริโรฮะลูกชายสงการนั่งสวมชีรอบีตุยหลังจากที่พี่เลี้ยงกูพี่เนี่ยท้าจริงจังสงการยังยังแต่ตัวดีกว่าคนกางยุ้ยข้ากูนี่บุ๋มมาหาหน้าเบื่อเรื่องชีหลังนั้นกูก็อยู่ไรค่ะสุริโรนั่งลงหน้ากูทุกสายเทียนเชิญอยู่ไรดีด้วยเจ้พี่ท่านต่อเสียงปากเวดันจังข้ากูนี่บุ๋มมาหาตุเลือดด้วยมา หลังเสียชีพสอยเรียนว่าตัวทุกสายจีนมันพิวนัยแล้วเอาเทเลนตัวก็หลังเสียกูพิชาร์ลอยู่แต่ชูเร่ทบีตัวลีโร่เร่ทุกตัวพี่เอ็นว่าเองมาตัวยี่ยังไปข้าวมานาจีนาดีพี่เว่และพี่สันต์จีไรเด้ฮะตัวยี่บ้าละสนักตัวปุ่นยี่ตัวไม่ได้มาพี่เนจิเม่แต่เนี่ยจีเซ่มันยี่น้องพี่นัยสอยเรียนเนี่ยลงทุนเนี่ยชาร์ลอยเดียดายาพี่นัยเนี่ยตัวกางเอาไม่รู้ ลูกเจนี่เอาเล็กสักพี่ตัวตั้งเนี่ยขนาดเก่งกว่าจิมชิจิลูกเจนี่เอาตัวก็ลบไปเลยมีมั่วคดีก็สอยเรื่องโอ้มาตั้งพี่นั่งเงยจิมพี่เด้สอยเรื่องโอ้ตั้งพี่นั่งเลยตัวโตพี่เอาหนีเลยอย่างพี่ตัวเลยจะได้ทันเวห้ามพี่เอาหนีเลยไปเลยตัวบัวอีจันตัวนั่นดีเท่าไรเด้ตัวพี่ลอยตัวจันคู่ใจเลยเด้ยี่จีดีมาสอยเรื่องโอ้ลูกจันตั้งพี่นั่งโมเป็นพี่เด้ตัวจันตัวฮะ ยังเล็กกว่าเรื่องอะไรบีทุ่มยังบ่าวสิที่บ่เป็นยี่อ้อชีเรื่องใครไรเด้ทุนยาลีมันนี่เว่ตู้น่าวสอยเรนโอไล่ลาจินชิมิชิเกะเกะจีไรเด้ลูโลโนมีแต่โนจายาเร่ตู้น่าวไล่ลาจาดีเว่ตู้ที่ไล่ที่จังข้ากงจีฮะพี่อุ่นไรบีตู้ข้าจ้าวเนี่ยสิหลังจากมีตาสังกูพี่เนี่ยไรเด้อ่านาจินลุงเว่ ใจไม่หนีเลยเนี่ยแต่โนพี่ทวดตัวมีเด้ตัวขับพี่เนี่ยไรเลยจริงจังตัวรู้ฮะแต่ละหัวทวารอเร่ทวดตัวรู้ฮะแต่บ่เป็นเช่นนี้ไอ้ทวดตัวรอเร่ตัวเจ้าเนี่ยเปียวเปียวไรเปียเนี่ยปีน้าอย่างเจ้าลีด้วยเวงเอรอเร่แต่ไม่เป็นดีเว้ยน้ามาตัวรู้กูเล็บเชิดตัวอยู่ตัวอยู่ติดขัดรูด้วยตัวเลี้ยงเกลี่ยเร่ตัวน้าไล่ลาเกจายันพี่เด้ มียองเล่ตาตาหน้าดวงตัวแต่เพ่กับไปยังมียองเจ้าบอกกูกู้ด้วยแต่ไรเด้ตอนเจ้าบอกจะตัดดีด้วยมียองได้เปลี่ยนเล่ชอบเขยโร่เด้ตัวชอบเขยยังลุงสาวจีมาลาโต้ตุ้ดนายจ้าดวงยี่ดวงกูก็อยู่ด้วยมียองได้เวลาจะไม่สอยดีนู้กูสาวใจในไรโต้เด้ตัวลีโร่ชงบีสาวเลยยาเร่ตัวตัดท้าเลยดีใจสอยดีนู้มียองได้เวลาจะโร่เด้ ตัวพันธุ์เกิดตัวตัวจารุโกที่อยากให้ไล่ล่าจิมพี่ยาสอยเรียนฮะเชื่อมาพี่เด้ฮอบีตีจ้าบ่พี่นั่นเอาดีหูตัวเช้าตัวเล่าด้วยสิจ้าดงจิโกมียองเรียนตัวพี่ชายไล่ลีรอเร่ใช่ไหมใครหูเป็นพี่ยาบีมีสอยเรียนเดียวตัวพี่เลยลามีหูตัวท้ามีบ่เมียตัวจ้าเอาไม่บีตัวจ้าทุนยาลีมาเล็บีทักเฮดีสุญญาเด้ ยินดีนะทุกท่านที่มาพบกับเราในตู้ตุลาโมงเรื่องใดๆก็ช่วยอะไรเปล่าเนี่ยตัวเปล่าดีเลยช่างมันตัวเจ้าหน้าพี่เด้ทวีเมื่อตัวเชิงทัวร์ตัวเราเลยกับยากดีตั้งใจเลยเอาโชว์ไทยเส้นลายเลยตั้งใจเส้นเลยด้วยช่วงนี้ช่วงโมเป็นโอชินิจินจาวตัวลุลุงเปล่าปงกวยนั่งเลยตัวน้ากูตัวนั้นมาลายมั้งล่ะตัวกลางกลางนี่ดีเปล่าเนี่ยสวยเลยแต่เชื่อว่า หลังจากมีมารอจีตัวลูกเสียรู้เวจันโอเร่จะตีแทงกูเปลี่ยนตัวยาบีมีให้มาเปลี่ยนเปลี่ยนในลูกรอยามีมั้ว
Pedramu, Turuin, Tanyari, Shinidio, Dido Piemango, Jobayami, Yetigo, Kaya Widwa, Taumami, To Dwinidu, Jetitango, Dwalai Dore, Pelopina Marum, Bumoye, Tazinika Solimpianga, Lakanoma, Piasinga, Lakan Lime Mobu, Tu da Tachingo, Bugu Piasinga, Panyatare Mola, Men Pibulo, Bilwinkana, Gomare, Didwa, Mem Pimini, Pisayalime, Mengu Naga, Shang Lelu Miadalu, Ani Nele, Quinlum Lum Pianabuli. Dido, General Basalo Yamla, Jetiji, Biobao, a Tanyan Bibao. Ming I Bureda and Lulimbe, Membo had where she shall, a Gauniji, Pilan and Lime Tinabe. Biobao, Jetiji, General Lubame, Jetiha, Kagoni Bumango, Biongi Gilabi, Tula Dima, Jizi in a Buddha and Lego can be like there. Tata, General Balo Yamale. Kagoni Bumaha. อ๋อจีพีเจจีเนี่ยบูรังโกคลั่งอยู่เย็นไม่ได้เมนดีแลนด์ได้ตัวเจจีเลวทุกข์ตัวเจจีดันลีกาเมย์มาดีเนี่ยเสียด้วยโก้ทั้งชาวเปลี่ยนเมย์ทุกจามูมาบอมลาเช่นเจจีเลวมันทุกตัวจีกว่าโอเคตัวสวาเลยขากงบุบมาฮะเจจีเลวน้องวุ้ยเอลูมียองทุกข์ตัวเลยรอเลยเจ้าจีพีเอาตัวเจจีดันลีกาตัวเสียโก้ยังยังสีรอเลย จีจีก็ทุกข์ยิ่งชาวลากเอโดขยี้มันนี่เล่าเชื่อวิตัวเบี้ยเมตุมันยิ่งวิบากจีจีนูปีดีพี่เนี่ยไม่ดีเฮ้ตัวยี้จีนูปีดีฮะเจ้าชีพี่เบี้ยตัวเราเลยตัวเชื่อเรื่องตั้งแต่การลูเซนยังกูบ้ากันเลยดูเลยยาเราเลยตัวจังตัวฮะอดีตเป็นวันอ่ะน่าดูเลี้ยบีมีลูเลี้ยบีเราเลยแอมเบี้ยเม จะได้หาตัวน้องพี่เลี้ยงเองไปเยี่ยนนี่เลยรอเลยตัวจังตัวก็จะได้เชื่อเองทุ่มเท้าชาไลลีรอตรีโอเคพี่ว่าพี่เขมียากูโลซาเลโซน่าเสียงอภิเกเรตัวไม่สวยอารมณ์กูเจสุชูเวนเดินสีวาเรขมียาหน้าท่านหน้าท่านเลยกูโลเสวนซาเวผู้ตัวยาเวสแลนด์รีกูเดินสับปีตัวมาพี่เรตัวจันรุ่ยเกจิเกยูจูชันเลยกูไลเช Subscribe to the channel. Please subscribe to the channel.